여가 지대에
လာရောက်ကြသူမြတ်ရှင်လူများတွေနေရာထိုင်ခင်းအခက်အခဲရှင်မရှိစေရေတော့ရေတုံးရေအစဉ်ပြေစေရေအကျွေးမွေးစားတော့လောင်းငါဝလင်စေရေသာမြင်ညတောင်းအမောင်းခွင်းလင်းဆောင်စေရန်မင်းညစဉ်ချောင်းနာရီမှနန်းနဲ့ချောင်းနာရီထိစဉ်တရစင်မီချိန်ကြီးတင်ရှင်ညထုံးပူသောဆရာတော်ဘုရားရဲ့စေရနာတရာပြုစဉ်ကုသိုလ်ဒါနလေးအင်းသစ္စာလေးပါမြတ်တရားဟောတာဟောကြားတော်မူကားသာဝစဉ်